ရောက်တိုင်းဒေသကြီးချပုံခရိုင်ဒီရင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နှင့်မြို့နယ်ဌာနဆိုင်ရာများပူးပေါင်း၍မြို့နယ်အတွင်းရှိဘုံတော်ကြီးကျောင်းများစာတင်တိုင်များစသည့်ကျောင်းပေါင်း26ကျောင်းမှယဟန်တန်ကတိလရှင်431ပါးအားဝါရင်းကာလဆွန်ဆွန်ရင်းများပြည်စုံလုံလောက်မျှတစေရအတွက်လာပြည်လောက်ွယ်ဥပုံနေတိုင်းအာယုံစွန်းလောင်းလူချင်းကိုယနေ့နဲ့၄နာရီကစတင်၍မြို့နယ်အထွေထွေအုပ်ချုပ်ရေးဌာနတွင်စုပေါင်းလောင်းလျက်ရှိသည့်လုပ်ငန်းများနှင့်ပတ်သက်ပြီးဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးကိုကိုဦးကယခုလိုပဲကြေညာထားပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့ဒုတိယဝါပြည်တော်လာခွင့်နေမှာနော်။ဒါဆိုလာခွင့်နေမှာစပြီးတော့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကဒီကဲမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နဲ့မြို့နယ်စီဌာနဆိုင်ရာတွေကဦးပေါင်းပြီးတော့ဘာတွင်းကာလလာပြည်လာခွင့်နေဒီမှာရုပ်ပေါ်နဲ့ဒီကဝိုင်းစုပေါင်းကျောင်းပေါင်း26ကျောင်းပေါင်းတန်ခါးပါးရေးဆိုရင်ခံမန်းအပြည့်လောက50ပါးလောက်ဒီကအာယုံဆုံးလောင်းလူချင်းဖြစ်ပါတယ်ဘယ်လိုမျိုးအာယုံဆုံးလောင်းလူပြည့်စုံကျွန်တော်တို့ကဒါမြို့နယ်မှာစားပွားအနေနဲ့အရင်ဆုံးမြို့နယ်တန်ခါးနာကဆရာတော်ကြီးနဲ့တိုင်ပင်ပြီးတော့ဌာနပိုင်လေးချပြပြီးတော့စုပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ပါဒါကတော့ပထမဆုံးပြောက်သွားဆိုဘာခွင့်နေရစလောင်းတာပေါ့နော်ကျွန်တော်စုပေါင်းသတင်းကြိုးလာတိတိမတိုင်ခင်ကြီးငါးချိန်လောင်းလူပေါင်းမှာဖြစ်ပါတယ်ဒီရဲမြို့နယ်တွင်ရန်တန်ကားတော်များသာသနာရေးရာကိစ္စရံများကိုမကြောက်မပြပွားများအားထုတ်နိုင်ရေးအတွက်မြို့နယ်ဌာနဆိုင်ရာများပူးပေါင်း၍အာယုံစုံများလောင်းလူချင်းဝါစုတင်ကန်းများစက်ကက်လူတန်းချင်းစွန်းစံနှင့်အခြားလူဝယ်ပစ္စည်းများစက်ကက်လူတန်းချင်းအပြင်ပုံတော်ကြီးကျောင်းများတွင်စုပေါင်းတန့်ရှင်းလုပ်ငန်းများကိုဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်ဒီသတင်းကိုလီလီပြဆက်ကပြပို့ထားတာဖြစ်ပါတယ်ခင်ဗျာ